မင်္ဂလာပါကျွန်တော်အွန်ပြည်သိပါကျွန်တော်အခုတင်ဆက်ပေးမှာကတော့ဆရာကြီးရှူတော်ရဲ့မဂဇင်းစုံတော်ဝတ္ထုရှင်များတဲ့ကတကျွမ်းမြန်တယောက်အမှုနဲ့အောင်ဆန်ရှားစုံတော်ပုံအပိုင်းလေးဖြစ်ပါတယ်ခင်ဗျနောက်တော့ဆင်ပြေကြပါအောင်ခင်ဗျကျွန်တော်တို့လည်းဤမြလောက်ပြင်းမှန်းခံ၍လိုက်လာပြီးနောက်မှဤကတ္တရာစီလင်းငယ်တွင်လမ်းဆုံးရရှိသည်ကိုတွေ့ရသဖြင့်ဘောင်ဆန်ရှားမှာအလုံးလျာဆိတ်ရှုပ်သောမျက်နှာထားနှင့်ရှိသည်တွင်ကျွန်တော်လည်းဤတစ်ခါမှလောင်ပြောင်ရန်အခွင့်ပေါ်သည်ဖြင့်လောင်ပြောင်ကရေမိုးလျက်ရှိစဉ်မောင်ဆန်ရှားလည်းကျွန်တော်ဟာအရေးမယူဘဲခိတ္တဥက္ကံကိုဖြောက်ခါစဉ်းစားတူဝီစွာရှိနေပြီနော်ဩတိယူလာလာလာခုနကဗက်ပြိကိုလိကျောင်းသားကလမ်းဆုံးမှာဘုံကြီးစဉ်းစားကြည့်နေတဲ့နေရာတိတယ်မဟုတ်လားအဲ့ဒီကစားပြီးသူမှလာတာပဲခုပြောပြီလင်ကျွန်တော်တို့လဲခွေးကိုခေါ်၍ရခင်ကနေရာသို့ပြန်သွားကြရလိမ့်သူနေရာသို့ရောက်လင်မောင်ဆန်ရှားလဲခွေးကိုအနံ့ခံစီပြန်ရဘိုးကြီးဒီလမ်းဆုံးရှိမြေကြီးများကိုနန်းရှုပ်ခါအနံ့ခံပြီးနောက်ရခင်ကကဲ့သို့မြောက်ရက်သို့မသွားပဲတောင်ဆုစုသို့ပြေးလောလိုက်သွားကြပြန်လိမ့်ရှင်ကဲ့သို့တောင်ဆုစုတို့ရထားလန်းအတိုင်းလိုက်လာကြပြန်သည်ဖြင့်မော်တင်လန်းယခုဝါရန်လန်းသို့ရောက်လျင်ဘော်ဘီလဲတခုသောတိုက်ရှိ၌တစ်ချာလက်၍ရေ၌နှမ်းခံပြီးနောက်အနောက်သို့လက်၍ရေစိတ်သို့ဆင်းပြေးလေ၏ရေစိတ်သို့ရောက်လျင်ဘော်ဘီလဲရေစက်သို့ရောက်နှခေါင်းနှင့်မြေကြီးကက်ခါပြေးသွားပြီးနောက်ရေစက်သို့ရောက်သည်နှင့်တပြိုင်နက်ခြေရပြောက်သွားသည့်လက္ခဏာနှင့်ကျွန်တော်တို့၏မျက်နှာကိုမော့ကြည့်ကမကြံတတ်အောင်ရှိနေလေ၏ထိုအခါမောင်ဆန်ရှားကလာပြုတ်ကိုသိမ့်မောင်ကျုပ်ရှိမိပြီပြော၍ရခင်ကခွေးရဲ့တက်ချာလက်ကရှိရသောတိုက်သူသွားရာ၎င်းတိုင်း၌ကမော်တော်ဘုံ၅ရန်ရှိသည်ဟုသောစိုင်းဘုတ်တစ်ခုကိုတွေ့လေ၏ထိုအခါမောင်ဆန်ရှားသည်၎င်းတိုက်တွင်ရှိကလာမယားနှင့်တရံတူသောမိမကြီးတယောက်ကမင်းမြန်ကြီးရှုသဖြင့်တိရှိရသည်မှာ၎င်း၏ခင်ပွန်းအဗ္ဒူလာမှာမနေ့မနက်မလင်းငယ်ချင်းကပင်လူတယောက်ကငှားရမ်းသွားသဖြင့်မော်တော်ဘုံနှင့်လိုက်ပါသွားကြောင်းမော်တော်ဘုံငှားလာသူမှာတစ်သားချောက်တစ်ဖက်တက်လျက်ရှိကြောင်းမနေ့ကနေ့ကထွက်သွားသည်မှာယခုတိုင်ပြန်မလာသည်သဖြင့်စိတ်မေးရှိနေကြောင်း၎င်းတစ်သားချောက်နှင့်သူမှာမတော်မီတယောက်ကပင်လာရောက်၍မော်တော်ဘုတ်အလူရှိချောင်းကိုပြောပြလျင်စီရင်ွေပြည့်ထားနေရောင်း၎င်းနှင့်ဖော်တယောက်ပါသည်ကိုမိမိမမြင်ကြောင်းမော်တော်ဘုတ်မှာဝါရောင်ဆေးတုပ်ထားသည်ဖြစ်သောကြောင့်ချမ်းမော်တော်ဘုံများနှင့်မတူအလွယ်တကူနှင့်သိမြင်နိုင်ကြောင်းနှင့်မိမကြီးကပြောဆိုလေလျင်မောင်ဆန်ရှားလဲ၎င်း၏ကလေးအားမုံဘူးနှစ်ချက်မြပြီးပြီးနောက်ထွက်လာကလေးလမ်းခီးတွင်ကျွန်တော်ကကိုင်းမနဲ့လုံးမလဲဗျာခင်ဗျာပြင်ဘယ်နဲ့လုံးမလဲကျွန်တော်ဖြင့်ဒီမော်တော်ဘုတ်ဒီဇင်ဟားပြီးလိုက်မှာပေါ့ထင်းကြီးမကောင်းဘူးဗျာထိတဲ့ကောင်းတဲ့နေရှိသေးတယ်ဒါပြင်အင်စပက်တာဦးဝန်းခိုင်ကိုပြောပြီးရေချောင်းပဲပလိမော်တော်ဘုတ်နဲ့လိုက်မယ်ဗျာဒီလိုလေးကြုံမကြိုက်ဘူးကျုပ်ကကြုံနည်းနဲ့ကျုပ်လိုက်ပြီးနောက်ဆုံးတေချာဘုတ်ရောက်မှပလိကိုခေါ်ခြင်းနဲ့ဒါပြင်ဘယ်နဲ့လုံးမလဲဗျာခိုးရင်ကရှမ်းပြည်နယ်ကမန်းန်းစိန်တို့အမှုတုံးကကျုပ်လက်ထောက်ကလေးတွေမမှီသေးတယ်မဟုတ်လားခိုးရင်ကြီးကလားကြီးဟာလားအစ်စ်ဖဲဗျာသူတို့ကတော့ကျုပ်တို့မရောက်နိုင်တဲ့နေရာကိုရောက်နိုင်တယ်ကျုပ်တို့မဝင်နိုင်တဲ့နေရာမှာသူတို့ကအင်မတန်အသုံးကျတယ်ဗျာခိုင်ခိုင်ညကတညာလုံးလည်းမအိပ်ရဘူးဒီကနေ့တင်းနေနေနော်တော်ပါသေးရဲ့ခင်ဗျားလှုပ်သွားဖို့မရှိဘူးကဲလာဗျာအင်ဂျင်ကြီးမောပန့်ချေချောင်းစုရဲ့အင်းတို့ရောက်ရင်မောင်ဆန်ရှားလဲအစီကံတယောက်ကိုဆီလုပ်ပြီးနော်ကျွန်တော်တို့လဲစာလောင်မူးသိလာသည့်လျောက်နည်းနည်းစာစားတော့ပြီးကြသည်တွင်လေကမှစူညံသောအတန်ကြားပြီးနော်20ခန့်များသောဂွင်ကြီးကလားလေးတို့သည်အိမ်မို့သူပြည့်တက်လာကြလေထိုအခါမောင်ဆန်ရှားကကောင်းတကြီးဂွင်ကြီးကလားလေးအားခေပနာလာခဲ့ဦး
Aku ngaku yang media udah ini mudah ke. Tapi lu dia juga sah ni bersih. Cakaplah. Kengah. Di kalau alung dah lara, kagak ngomong mageli. Kami nu alung narang ya. Hub jodoh pun. Kalau kali lu le, si dengah jadinya si jalili. Mau di mana dia lah? Kalau lih ni ada, dia ini adalah sah. Tidak aku. Hey, mau di mana sahbi macam mana? Apa gua lusa ya? Apa gua lusa ya? Kau ini, mana boleh zin untuk yang lain sama? Mana boleh siapa yang tuh cari? Mana kelana mereka? Abdullah le, cai lah. Kelana ni ada, tegang le, cari aku. Minum tu yang cai yo, tu yang kuma dia orang sampai. Masih lah, cuci lah yo, cai lah, cari aku. Kau. Ni dah kah karai nombe, dia ada ni ngamu, nabi, lalu tu lalu sungguh disi, cara, cara aku, kau itu ajaro, hubiola ini, kelak liru di, biasin tu asin biji jali, lagu no, cunoh ma, tengah lalu mu ayah di pilih, kalau karai mana ayam dia, orang siapa mu, nengenya ikhlas ini siwe, tin sahaja pun hong niau lagu. Budra sahaja mahu lakukan, lain orang siap beli sili. Jadi itu nak ikhlas sili pun, jangan le. Ayam nuri ni, pasang sama, pelakar saya mana, siaran tahu kan senang sekali sili itu, tu siapa dia? Jangan nuri gumian ini, kau tahu mana? Ia wabila aja, wababibia, kenapa itu mah jauh cini mesti hujung, apa yang dia dilihat? Masa ini ada Inggris dengan Jepun Hong Kong, jono orang yang bivin. Hari sambil nama Pakistan, hubiyo tu pun, jono le, Pakistan ni mah bila mah, apa ada yang pilih? Semua bina, luda mupsi buat yang jauh. Nunggu di ibu la sedia ni tu, masuk budi ni ya semua bina, ni mah sedia dia ni, India dah ina, kelas sedia tu yang ludi. Yang dulu mewah itu, Turki terhidu u, terus ayah layak panzi bilang, tanya siluhan, bukan jemah biuwe, lakukan terhidu, terus ayah tak percaya, lakukan bersihnya aku, luya jungin jajang, semua dia kan lihat aku, saya kan sisi mimanya, bimu tengah di percaya, lakukan lihu, terjun tu seni sinya cakap siya, sinya cuma lejang, bersihnya mah. Pemian tu terjun jang, di siapa tu le? Dia kan juga tua ye, tapi bibi pido jang, si si tu le mau bawa jang. Di sini tu tangguh ada sekurang kurangnya, di sini tu ada apa? Okay, musuh ini pun lebih bom bom, juga di sini tu sebab itu biro, panjui cara, kemana dia mau la? Di panjui ni mah, kudaan, lebih mau boleh, mungkin ada jalan sih dia. Aku lu tu kalah karo. Cukup banyak, ini macam orang tengah cari. Kau mah bila, pada dia muka muda ni awak ni, hudi awak jangan biasa mah awak ni. Ibu muka pada gelar tu yang ni, dia halal ya. Pada ni dia, Hindu gelar ni kan malu lah. Hindu gelar ni, terlalu ciri untuk dia malah dia. Tengah, cukup banyak macam, kau mah tuh jisah, dia luar ciri ini macam dia. Pernah le beram mam siri lakukan sihu. Emtahan le dah soane. Sehilum ya le dongju le. Kau yang beli rupiah le ya. Kau kau mau duit apa uya? Kau, kau. Kau yang duit ni jangan ni om ya. Cepat show boga husau di lama mau om ya. Hub biasa pun. Jono di. Kesal dia ko. Budu ram yuzung basi do. Sauji lama ubi kan la ya. Nongsan sya le. Sahuku lalu syafuin, cuma ngamu dia, terjun biasa, no, husa, kai, terjun ngan luyan nyupsi mula, cisa ya, oh, tuh itu, kai nara, ku biar yu, mau sana le, sahu ma payu biaya, ni mah deh biar ma, awa ada nasi bajang, ada mana terjun ngan luyan ni aja, ada mana terjun ngan luyan itu, ye, tuh biar ma. Lebih dua kali, si di sini,
ကဘာပေါ်၌အသိငယ်ဆုံးသောလူမျိုးဟူ၍ခေါ်ဆိုလိုက်ပြီသည်၎င်းလူရိုင်းများမှမူအလွန်တရာခက်ခြံကြံ့ကြုတ်လာသည်ဖြစ်ရာအင်္ဂလိပ်အစိုးရတို့သည်၎င်းတို့အားယဉ်ကျေးသောအမူအရာများကိုတင်ကြားပြသပါတော့လဲမတတ်နိုင်သည်ဖြစ်၍နောက်ဆုံး၌လက်လျှော့ကြရလိမ့်ဤသို့ရာတွင်ထိုလူရိုင်းတို့မှာကျေးဇူးတင်တဲ့သောလူမျိုးဖြစ်သဖြင့်မိမိတို့အားကျေးဇူးပြုထားသောသူတို့အားမူအလွန်ဆွေးမြဲစွာချစ်ခင်တတ်ကြလိမ့်သည်ထိုသူတို့သည်အစိတ်ပြင်းသောမြားစုများကိုကြောက်နံဖြင့်မှု၍ရန်သူများကို၎င်းတောတတော်များကို၎င်းတက်ဖြက်ဖြစ်စည်းတတ်ကြလိမ့်သည်ထိုလူမျိုးတို့မှာသိငယ်သဖြင့်အချိုးအစားမကြသောဥကောင်းများ၎င်းရက်ဆက်ကြံ့ကြုတ်ဝင်ရှိသောမျက်စီများ၎င်းသိငယ်သောလက်ချီများ၎င်းရှိကြလိမ့်သည်ခိုင်ဘနဲ့လေကိုသိမောင်ဟုတ်ပြီယူဒီမမိုးကြီးကလည်းတကျွမ်းမြန်ဆိုတော့ခိုးကျွမ်းကလူရိုင်းတယောက်များသူနဲ့အတူပါရှင်ပါလာမယ်အင်းချစ်တယ်ပြောရင်တော့ခင်ဗျရိပ်မိတယ်ပေါ့လေရိပ်မိတာမရိပ်မိတာအမထားအောင်များဒါတဲ့အပနာလူစီကဘာသတင်းများကြားသေးတယ်လေဗျမကြားသေးဘူးညသို့တော်လည်းကြားပါလိမ့်မယ်မနေပါဘူးဒါတဲ့ကျုပ်တို့ကိုယ်တိုင်လိုက်ရရင်မကောင်းဘူးလားမလိုပါဘူးဗျာနေပါစေကဲဒါပြင်ခရနေဦးများကျုပ်တို့လက်လျှောက်ချေဦးမယ်ဖဲလေးဗျမနေညလို့စီလားကျွန်တော်ဤကြံကိုတီးသွားသဖြင့်ညနာပူပူနဲ့ရောက်ကောင်းရောက်ပါလေဦးမယ်မှတ်တယ်ဘာများမလာဦးမလဲဗျမှားစရာမရှိပါဘူးယာဒါတဲ့မိန်းကလေးကိုစကားကုံမပြောနဲ့ဗျနော်ဘော်ဘီလေးခေါ်တော့ပါဗျာပြန်ပို့လိုက်ပါမလိုပါဘူး၎င်းတို့ကျွန်တော်လဲခွေးကိုခေါ်၍ကြီးမြင့်နိုင်ကိုပြန်ပူပြီးလင်မနှင်းညွန့်ပေါ်၌ရခင်ကထုတ်ပေါ်ရေးသားခဲ့ပြီးသည့်အတိုင်းမြစ်တာစိတ်ဆူးဆိုင်လျက်ရှိသည်ဖြစ်သောကြောင့်ယူမဲ့ဖွဲ့ကအကြောင်းရှာ၍အိမ်သို့ဝင်ပြီးနောက်အမှုအကြောင်းများကိုဖြန့်တန့်ကရေမွန်းပြောဆိုနေမိပါကြောင်းအိမ်သို့ရောက်သည့်အခါ9နာရီကျော်ခန့်များရှိပြီဖြစ်ရာဟောဆန်ရှား၏စေတံတို့နှင့်ဆောင်းမမူကလထိုင်ပေါ်တွင်ရှိနေတော်လဲမောင်ဆန်ရှားကိုမမြင်သည်ဖြစ်၍ရှားဖွေရာမောင်ဆန်ရှားမှာနည်းနည်းသောအမှုတို့၌စင်ကျင်စဉ်းစားမြဲဖြစ်သည့်အတိုင်းခေါင်းအုံများကိုကလထိုင်ပေါ်တွင်စုပုံကနေတောင်ခင်းချင်းပြီးမှ၎င်းတို့ဘုံမှစေးတံရိုးရှည်ကြီးကိုတောက်ရှူလျက်တညပလုံးမအိပ်မနေစဉ်းစားစစ်ကူလျက်ရှိနေလိမ့်ဤနည်းနည်းလင်းသဖြင့်လက်ဖက်ရည်တောင်းရင်ကျွန်တော်ကဘယ်နဲ့လဲကိုဆန်ရှားခင်ဗျတညာလုံးမအိခဲကြလားခင်ဗျတည်တဲ့အတိုင်းပါဗျာကျုပ်ကအပြစ်တမချင်းအငြိမ့်နေတတ်တယ်လူမဟုတ်ဘူးဗျာရိုင်းလိုက်လေလေဗျာဘာမဟုတ်တာလေးနဲ့လာပြီးထစ်နေတယ်လူလည်းတည်ပြီးသူတို့စီးသွားတဲ့မော်တော်ဘုတ်ကလည်းတည်ပြီးဌာနေတောင်ကိစ္စချုံးပြီးဖြစ်တာကျုပ်ခံပြင်းလာတယ်ဗျာသို့တော်လေဒီနည်းနဲ့မရရင်တဲ့နည်းနဲ့လာရမှာပေါ့လေဘယ်တက်နိုင်ပါမလဲ၎င်းနေညနေကျွန်တော်လက်အလုပ်တိုင်းမှာပြန်လာလင်းဟောဆန်ရှားလဲအိမ်နိုင်မရှိသည်ဖြစ်၍ဇပွဲနိုင်ရှာဖူကြည့်ရှုရာကျွန်တော်တို့အောက်ပါအတိုင်းစားစောင်ရေးသားထားသည်ကိုတွေ့ရပါကြောင်းမိတ်ဆွေကြီးကိုသိမောင်းဤမှု၌စိတ်မချရသည်ဖြစ်၍ချုပ်ကိုယ်တိုင်လိုက်ချပြီချုပ်မပြန်မီအကြောင်းထူးသည်ဖြစ်စီအပနာပြန်လာ၍အကြောင်းကြသည်ဖြစ်စီခမရညာရှိသလောက်စီမံနှင့်ပါလေမောင်ဆန်ရှာ၎င်းညနေကျွန်တော်ဒီဤအမှု၏အကြောင်းကိုတော်၎င်းလဝူမှုရှင်ဖြစ်သူဆရာမမင်းညွန့်၏အကြောင်းများကို၎င်းမိတ်ဆွေမောင်ဆန်ရှာ၏အကြောင်းများကို၎င်းစဉ်းစားစစ်ကူးလျက်အိပ်ပျော်ပြီးနောက်အိမ်မထင်း၌ကျွန်တော်ဒီမင်းညွန့်၏လက်ကိုကင်ဆွဲကတခုများ၏နောက်သို့အတင်းပြေလောလိုက်ပါတော်သဖြင့်ဟောပန်းသည့်အခါမှလက်၍နိုးလာပါကြောင်းနနလင်းလင်းကျွန်တော်ဒီတညံ့ပလုံးမောင်ဆန်ရှာမပြန်လာသည်ဖြစ်၍ပူပင်သောကားစိဖြင့်တိုက်ရှိ၌ရစားမောင်းသွားသည့်ခါတိုင်းမောင်ဆန်ရှာအမှတ်နှင့်မြုံလင်းလျက်ရှိရာရှင်းနာဤချိန်ခန့်တွင်မြင်ရထားသည်သည်တိုက်ရှိ၌ရတံပြီးနောက်အင်စပက်တာဦးအောင်ခိုင်သည်ယဟန်နိကာကဲ့သို့မိမိကိုအထင်မြင်ကြည့်လျက်ဟန်ကြီးပန်ကြီးမရှိဘဲအတန်ငယ်ညွန့်ငယ်သောမျက်နှာထားနှင့်ကျွန်တော်အားမောင်ဆန်ရှားတရားမလာသေးဘူးမှတ်တယ်မရှိဘူးညာဆောက်မအောင်လေလာလို့ပါပြီမှတ်တယ်ထိုင်မအောင်ခင်ဗျ
ကျုံမနေကဒီအမှုမှာထင်မြင်ချက်ကိုခဏကြားမိတယ်မဟုတ်လားအခုတော့မဟုတ်ပြန်ဘူးယောဖိုးခဲ့လို့လည်းလွတ်လာရပြီကျုပ်တွေးဖို့မကြိုက်သေးဘူးဒါတဲ့ခင်ဗျမိတ်ဆွေကူဆန်းချန်တယောက်ကတော်တော်တော်တဲ့တငယ်တယောက်ပါပဲတခါတလေတော့နည်းနည်းလေးယူဆရှင်လူတွေမှတ်တယ်သို့တော့သူ့ဟာကမှန်တာကများနေရဲ့ဗျ ခုမနေ့ကသူ့စီကတယ်လီဖုန်းရတယ်။အင်းကဆောင်းနေပါတဲ့။သူလာခဲ့မယ်တဲ့။တခုလို့ချေခံမိပြီမှတ်တယ်ဗျ။ခုပြောဆိုလျက်ရှိစဉ်လေကမှခြေလန်းလေးလေးဖြင့်တလန်းချင်းတက်ရီလာသည့်လူတယောက်ကြီးခြေဆောင်ကိုကြားပြီးနောက်တကားကိုခေါက်တံကြားသည့်ဖြင့်ဝင်လာကလေးခုကျွန်တော်ကခေါ်လိုက်ရအသက် 50 ကျော်အရွယ်ခန့်များရှိအဝင်များ၌ဆက်စီများစွန့်ပေးလျက်ရှိသည့်ဖြစ်၍ သမန်းသမန်းနဲ့တူသောကလာဖူးဦးကြီးတယောက်သည်မောကြီးပန်းကြီးရှိသည့်မူရနှင့်အခွင့်အရေးသို့ဝင်လာလားမောင်ဆန်ရှာစင်ဟိုင်းမောင်ဆန်ရှာရှိပါသလားဟုတ်ဟိန်းနုစတန်နီဘာသာဖြင့်မေးမြန်းလေလျင်ကျွန်တော်လည်းမရှိကြောင်းနှင့်ပြောဆိုပြီးကိစ္စကိုမေးမြန်းရာကလာကြီးလည်းမိမိမှာအချမ်းမဟုတ်ဆက်ဆရာအဗ္ဒူလာဖြစ်ကြောင်းမောင်ဆန်ရှာကတွေ့လို့သည်ဆိုပြီးဒါရောက်ရကြောင်းနဲ့ မပြောလို့ပြောလို့နဲ့ပြောဆိုလိမ့်ထိုးကကျွန်တော်ကအမှုနဲ့သက်ဆိုင်ကြောင်းနဲ့ပြောဆိုသည်ဖြင့်အင်စပက်တာဦးဝန်ခိုင်လဲကလာကြီးကတိလူအားကြီးနဲ့မိမြန်ရကလာကြီးကမောင်ဆန်ရှာစက်ကိုကျွန်တော်ပြောမယ်ခမရတို့ကိုကျွန်တော်မပြောဘူးအမှန်တကယ်တော့ဗျာဒီကစကားထဲမှာခုနဟိန္ဒူစတန်နီဘာသာစကားနဲ့ပြောထားပါတယ်ကျွန်တော်မကြမ်းကျင်ပါဆိုလို့မပြောဘဲနဲ့ ဘာမှပြန်တိုင်းမပြောလိုက်ပြရင်ဖြစ်ပါလေခင်ဗျအင်စပက်တာဦးဝန်ခိုင်ကဒါနဲ့စာဝန်ပိုင်ကျွန်တော်မဆောင်နိုင်ဘူးကျွန်တော်ယခုပြန်မယ်သူသိကျင်သူ့ဘာသာသူလာပြီစေကျွန်တော်ပြန်မယ်ဟုပြောရွေးတကားရှိရသူတွားမိပြုတ်လေလင်းအင်စပက်တာဦးဝန်ခိုင်လဲအမှုနဲ့ပတ်သက်ကြောင်းတည်တည်ဖြစ်၍အကျိုးကြောင့်တည်လို့လာတယ်နဲ့စေအားကြီးစွာထိုင်ရမထရွေကလာကြီးလမောင်းကိုဆွဲကင်က နေကောင်ပါဘူးကြီးအမှုကြောင့်ကျုပ်ကိုပြောရမယ်အပြောခွင့်မတော်ရဘူးဗျပြောပြီးမှတော်ရမယ်ပြန်ချင်းမြန်မြန်ပြောခုပြောလေလျင်ကလာကြီးလဲအနေငယ်ဖယုံးပြိနဲ့မရာကြောင့်တည်တည်နဲ့ကောင်းပြီခမရတို့ကျုပ်ကိုအတင်းဆွဲထားတယ်နော်ကျုပ်မမှန်ဘူးတရားဆွဲမယ်ကောင်းပြီခုပြောရွေးကလထိုင်တစ်ခုပေါ်တွင်မောင်ဆန်ရှာစောင်းမီဟန်နဲ့ ရင်သက်စွာထိုင်လျက်ရှိရာကျွန်တော်နဲ့ဥုံခိုင်တို့သည်စစ်လိမ်များကိုတောက်ရှူပါဖေရလေးပါစကားတို့ကိုပြောဆိုလျက်ရှိကြလေထိုခဏ၌စစ်လိမ်တလေးပေးစမ်းပါဗျခုပြောတဲ့ကိုကြားလိုက်သည်ဖြင့်ကျွန်တော်တို့အန်ဟောစွာနဲ့ဟောရွေကြည့်လိုက်ကြရာရခင်ကကလာကြီးမှာကလာမဟုတ်မောင်ဆန်ရှာဖြစ်ကြောင်းကိုအန်ဟောစွာတွေ့မြင်ကြလေထိုကမောင်ဆန်ရှာလဲဟဲ့ဘက်ဘက်ရေမို့လျက် ကျုပ်ကိုကျုပ်ရုပ်ရှင်ဤတော်တော်တက်တယ်လို့တော့ထင်မိပါရဲ့သူတို့တော့လောက်တောင်ကောင်းမှလို့မရင်မိပြီဘူးရတော်ပါပြီတဲ့ဗျာကျုပ်တို့ပြင်မြတ်မျက်စီတောင်လိမ့်နိုင်ပါပြီတဲ့ခမရအတန်ထားကတကယ်ကိုနေရာကြတယ်ဗျအတန်ကအဲ့လိုကွဲလို့တကယ်ဖူးကြီးတန်ပဲသူကခမရမျက်စီကြည့်ဦးတော့ကျုပ်ရိပ်မိတယ်လို့နည်းနည်းတော့ရှိလိုက်ပါရဲ့တော်ပါပြီတဲ့ဗျာ တယ်လီဖုန်းကနေပြောတာခင်ဗျားလားဗျခက်ပါလေခဏလေခင်ဗျားမှုနေရာမကြပါဘူးခုနေအောက်ဖမ်းထားတယ်လွတ်လိုက်ရပြီဗျနေရလွတ်လိုက်ရင်ဒီကနေအောင်စားရလိမ့်မပေါ်ဗျမပူပါနဲ့ဒါတဲ့ရေချောင်းပလိကမော်တော်ဘုတ်မြန်မြန်တစ်စီးဒီကနေ့ညလူချင်းနေပြုတင်းတော့တောင်းထားပါဗျရပါစီမင်းပြီးတော့ ပလိနီကခွတ်တောင်းတော်နေရွေးခေါ်ခဲ့ပြုစစ်ချပါဗျာပါပါစီမယ်ပြင်ကောဗျာပြင်းတော်မမှုသည်ကိုကျုပ်ဖမ်းလို့ရှိရင်သူနဲ့ကျုပ်နဲ့မရှင်းလင်းတဲ့ချက်ကလေးများမေးဖို့ကျုပ်အိမ်မှာနိုင်ွက်လောက်ခွင့်ပြုရလိမ့်မယ်စိတ်သာချပါဗျာလူသာမိပါစေနိုင်ွက်မကပါဘူးတနာကြီးပြောချင်တာပြောနေပါဂိုင်းဒါဖြင့်ဒီနေ့ည9နာရီခွဲလောက်
ချင်ချပါပဲ။၎င်းနေ့ညနေကျွန်တော်ဒီအလုံးမှပြန်လာပြီနော်။ဘောင်ဆန်ရှားနေတူကသမင်းစောက်တော့ပြီးကြ၍6နာရီကျော်ခန့်ရှိလေလင်းအင်စပက်တော်ဦးဝန်ခံလည်းရောက်လာရာ။တနေ့လေပြင်ဆင်ခဲ့ပြီလားပြု။ပြီးခဲ့ပါပြီဗျ။မော်တော်ဘုတ်ကပတ်စုံလမ်းမှာဦးဝန်ခံ6လုံးပြီးမှပါရလားပြု။ပါပါလေဗျ။ရှင်းလုံးရတိတိရှာကြည့်ပြီးဖက်ထားပြုနော်ဆေးချပါဗျာ gain ကျွတ်လူပိတ်တစ်ခွစီတော့တော့ဖို့အချိန်ရှိပါသေးတယ်ဝမ်းလို့တော့တောက်လိုက်ကြအောင်စုဗျာခုနှစ်နာရီကျော်ကန့်တွင်ကျွန်တော်တို့လဲကန်ဆူရန်စေကန်တို့ဆက်ရောက်ကြလေလျင်မောင်ဆန်ရှာလဲမော်တော်ဘုတ်ကူတိချစွာကြည့်ပြီးနော်နှစ်ပြည်ကမိစင်ကြီးဟာပလိလီမန်တိတာတယ်ထုတ်ပြစ်လိုက်ဗျာခုပြော၍ပြောသည့်အတိုင်းလိုက်နာပြီးတော့ကျွန်တော်တို့သုံးယောက်နဲ့ပလိနှစ်ယောက်တို့လဲမော်တော်ဘုတ်ပေါ်သို့တက်ကြလေ၎င်းတော့မော်တော်ဘုတ်မောင်းသမားမောင်ဆန်ရှာကခိုင်းတလက်ဘကူမောင်းဟိခုပြောသည်ဖြင့်မော်တော်ဘုတ်လဲထွက်လာကလေး၎င်းတော့အရာဝတီကုမ္ပဏီတင်မောချင်းသူရောက်လေလျင်မောင်ဆန်ရှာလဲမော်တော်ဘုတ်ကိုအန်ကြီးပဲချောင်းရတယ်ရက်စီ၍မိများကိုကျေးဇူးပြုရင်ညီဝတ်စွာဆောင်းဆိုင်လေးရှိကြလိမ့်ထိုနေ့စီကလာပြကျော်ဆယ်ရက်ဖြစ်သည်ဖြင့်လမ်းမထွက်သေးသည်နှင့်တမည်လုံးမှောင်မွဲလျက်ရှိရာတုံကင်းများဆွဲသောသင်္ဘောငယ်တို့ကမိတထိန်တွင်နှင့်မြေကြောင်းတစ်လျှောက်ကူးတန်းသွားလာလျက်ရှိကြလိမ့်ထိုအခါကျွန်တော်လည်းပြင်းပြင်းရှိသည်နှင့်မောင်ဆန်ရှာဟိုင်းကူးဆန်ရှာခမရချီရဆောင်လေးတစ်စိတ်လောက်ပြုတ်ပြစမအောင်ဗျာဟောဟုတ်ပြီလေကြည့်လို့ရချုပ်ကကျုပ်ကလားလေးတွေရှာခိုင်းတော့ဒီမော်တော်ဘုတ်ကစီးအောင်ကလည်းထူးထူးခြားခြားမလို့အနည်းငယ်မှရှိရင်ဖြင့်ဧကနာသူတို့တွေ့ရမယ်လို့ကြိတ်ယုံကြည်တယ်ကျုပ်ကောင်ကလေးတွေလည်းကျုပ်တင်ထားပြီးမှုအင်မတန်မျက်စိစူးတယ်ဗျပြီးတော့မော်တော်ဘုတ်ကလားရဲ့မိမပြောကြရဲ့ရင်းငါနေ့မှသူတို့ထွက်သွားတယ်ပြောလေတော့ကျုပ်တို့လူဟာမလင့်ခင်ခီးသွားပြီးဝင်လိုက်တဲ့အခါမှာတုံးခုပြီးနေမယ်ဆိုရင်ဧကနခီးဦးမရောက်နိုင်ဘူးခီးဦးမရောက်သေးလျင်လဲမှုချကျုပ်လူစုတွေ့ရမယ်ဗျယခုဘာကြောင့်မတွေ့ပါလဲလို့စဉ်းစားကြည့်တော့အချိန်တစ်ခုရတဲ့အတိုင်းဂလားလိုဝှေ့၍တင်းမိုးချင်းနဲ့တွားပြီးထောင်လန်းစုံစမ်းကြည့်တော့မင်းဖျားများကဟိုတူဘူးဆေးဝါရံကိုအညိုရောင်ဖြစ်အောင်ပြောင်းပြီးတုတ်ထားနေတာကိုဗျပြီးတော့မော်တော်ဘုတ်တို့ကျုပ်ဒလာချောင်းထဲမှာတွေ့ရောတွေ့စဉ်ခါကမော်တော်ဘုတ်ဘုံမှာလူတယောက်မှမရှိဘူးမရှိလေတော့အဗ္ဒူလာရှိတဲ့ຢာကိုဆက်ယုံကကလာတွေနင်းမြန်ပြီးလိုက်ပြီးအရက်ကလေးဗာလေးတိုက်ပြီးတော့မိကြည့်တော့ဒီကနေ့ညခီးသွားမယ်ဆိုတဲ့အကြောင်းသိရတာဘူးဗျခလူစုအကြောင်းတော့ကျုပ်မေးလို့မရဘူးဘယ်မှာရှိတယ်ဆိုတော့လေသူလည်းသိဖို့မပေါ်ဘူးဒါဖြင့်ညာကျုပ်တို့တော့သူတို့မော်တော်ဘုတ်ပေါ်တက်ရမယ်နေရစောင့်ပြီးဖမ်းရပေါ်ညာဖမ်းရမလဲဗျာမမှုသည်ကတမညာလူမဟုတ်ဘူးလူပါဗျာဒီလူမျိုးမော်တော်ဘုံနာကစောင့်မယ်ဆိုရင်ဖရော့မှလာတော့မှာမဟုတ်ဘူးဒါဖြင့်ညာအဗ္ဒူလာကိုဇွတ်တယ်ပြီးသူတို့ရှိရာတိုက်ဖို့ခိုင်းမယ်ဗျာဒီနည်းနဲ့လည်းမရဘူးညာကလားကပတ်စံမြင်များရထားတာနဲ့ဒီနေသူ့လူတွေဘယ်မှနေရဲဆိုတာသူ့အကြီးလည်းမဟုတ်ဘူးတကယ်လည်းမသိဘူးသူ့ကလူ၎င်းရှိမှာပေါ့ဗျာဟုတ်ပါရဲ့လေခမားနီအကောင်းဆုံးမှာပဲနောက်ဆုံးကြမိရင်လည်းပြီးတာပဲပဲလေမိတာမိပါစေဆူတောင်းရတာပဲဘယ်နဲ့လဲဗျာခုနကကြိုသွားอยู่ရောမပေါ်လာသေးပါလားခုပြောစုလေးရှိကြစင်မော်တော်ဘုတ်စီးစီဒလချောင်းမှာလင်းမြန်စွာထွက်လာ၏ရန်ကုန်ဘက်သို့ကူးမီပြုတ်လေကမောင်ဆန်ရှားလဲမိဖြင့်ရုပ်တရက်ထိုး၍ကြီးလိုက်သည်တွင်အညူရောင်ရှိသည်ကိုမြင်သည်ဖြင့်ကျွန်တော်တို့ဤမော်တော်ဘုတ်မောင်းသမား၎င်း၏နောက်သို့မိအောင်လိုက်ရန်အမိန်ပေးလေ၏ရင်းကဲ့သို့မိအောင်ဖြင့်ထိုး၍ကြီးလိုက်သည်တွင်မော်တော်ဘုတ်လဲကျွန်တော်တို့၏အကြံစီကိုရိပ်မိသည့်လက္ခဏာနှင့်ရန်ကုန်ဘက်သို့မကူးဘဲမျက်ညာသို့ဆန်တက်လေ၏ရှင်ရဲ့သူကျွန်တော်တို့ဤအကျံစီကိုရိပ်မိကြောင်သိလေလျင်မောင်ဆန်ရှာလဲပလိတ်တမိကို၎င်းမော်တော်ဘုတ်သူတက်တဲ့ထူးစီလျက်
내 집에 비어. 나마 치야 칸이 라시야. 아가모도 보마 석공 콜리에 시드핀. 룬리면서 집어 변이 떠비드게도 시드핀. 저노루마 미마미로후 소예미긴 시니자리. 토가 몽산샤레. 저노루 이모도 보고 석공 코세디피야. 링엘레 예레도 토도아드핀. 지반루디 리우마 딴초레. 지린 내묘미드게도 짱마포에 코니 라이리. 싱게도 나시롱 스왕공 코니 도와자드핀. 브라마나 아당니아가 위야마 아당디아냐다 짠시로디피도장. 저노루 일리디 라강루 일리테 림면장 핀샤레야 대유유디피비 니유니유 라게야 아당 50간냐 짠노디카르 뜨모르지디 동근 나시구 쭈네 소리에 저노루 모도부 나시이자마 펴유 원도알리 투하 저노루 일리마 뜨모공에 우웬 땀이 세세 시디르 마땀이세얀 림면서와 꾸야야 모도부 글리마 시르 님묘유 카레 사동로지미후웬 팀말랑 성회이 도알리 옌도 필리린 인스베토네 망산샤루레 룬디야 세이바울리에 동기냐구 조군유 대판 시 모도부 나우도 라이자아벤야 투하나이무 아따오니야 조간냐 과차이 도아벤디구 뚜야리 도야르엔 쩐노루레 세미벼페 밀린 미세 밀린 옌니유 디세후 아오미자리에 สักกุ่มนี่เมียนพี่เลยไล่จ่าเปลี่ยนยาหมอดบุญนสิเลยนี้อยู่นี้อยู่ลาเปลี่ยนทะเพียงนอกซุงอตองนเซ่แก่เมียตาเลยกัวชาลีโรอีทูคาอินสเปกเตอร์อู้วงคันเลยมีอย่างกูเตะเตะทูซีเลยหมอดบุญอู้มานี่อยู่ละก้องหมอดบุญกูชิดแต่ยังอาจองเนี่ยเฮอกะเมนพี่เลยสิยาลูเดียวเลยละก้องหมอดบุญกูมาน้าวดูเลยอยู่จนรู้ว่าละดีกูสุขะปะเลย ทุกข์นั้นน่ะญาติอุนินดูดอลูบุกลีเดียวเลยทูลุยอนีน่ะไทเนียมะจนรู้บ่ตุลแลอยู่จิเลยสิยาโคกังบุลีเมียนจ่ายล่ะที่กังละเมียนลุลุสิยินขะเมียฉะลุงนิงเนดาปิไรอยู่เนาะกุมไคตะกังเนาะสะตุนิยไลเปลี่ยนทะเพียงเลดิซีซาเมียนดากวาวุจะลินลินชิเคงกะลูบุกลีเลยยุติยะไทมะทาปิลิน